လာပါရှင် online ဂျပန်နေလန်ဂွေ့ဂျ်စင်တာ OJN စီမားကြိုပါရရှင်ဒီဗီဒီယိုဖိုင်လေးကတော့သင်ခန်းစာ7 meaning ချပေးမဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะအရင်ဦးဆုံးဒီဘက်ကဟာလေးတွေကိုချပေးပါမယ်เนาะခန်တန်နာခန်တန်နာခန်တန်နာချီကိုက်ချီကိုက်ချီကိုက်တိုးဤတိုးဤတိုးဤဟာယာဤဟာယာဤဟာယာဤအိုဆိုဤအိုဆိုဤအိုဆိုဤအိုအိုဤအိုဤအိုဤဟီတိုကအိုဤဟီတိုကအိုဤစုခုနိုင်စုခုနိုင်စုခုနိုင်ဟီတိုကစုခုနိုင်ဟီတိုကစုခုနိုင်အတတခိုင်အတတခိုင်အတတခိုင်စုစုရှိစုစုရှိစုစုရှိအမိုင်အမိုင်အမိုင်ခရိုင်ခရိုင်ခရိုင်အိုမိုအိုမိုအိုမိုခရူခရူခရူအီအီခိုဟီကအီခိုဟီကအီKisses, kisses, kisses, haru, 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 nasu, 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 aki, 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 fuyu, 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 danki, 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 ame, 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 yuki, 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 kumori, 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 hotelu, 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 kuko,Kuko, kuko, umi, umi, umi. Sekai, sekai, sekai. Party, party, party. Omasuri, omasuri, omasuri. Sukiyaki, sukiyaki, sukiyaki. Sashimi, sashimi, sashimi. Osushi, osushi, osushi. Tempura.Tempura, tempura, butaniku, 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 toriniku, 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 gyuniku, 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 lemon, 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 ikebana, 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 momiji, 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 dochira, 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 dochiramo, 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 ichiben, ichiben, ichiben.ずっとずっとずっと始めて始めて始めてただいまただいまただいまおかえりなさいおかえりなさいおかえりなさいわあすごい人ですねわあすごい人ですね疲れました疲れました疲れました祇園祭り祇園祭り祇園祭りHokum, Hokum, Hokum. Singapore, Singapore, Singapore. ABC Store, ABC Store, ABC Store. Japan, Japan, Japan. အဲ့တော့ဒီကလေးချပြပြီးဆိုတော့အဓိပ္ပာယ်လေးတွေပြောပြမယ်နော်ခန္တနာခန္တနာဆိုတာကလွယ်ကူသောရိုးရှင်းသောတဲ့ခန္တနာဆိုတာလွယ်ကူသောရိုးရှင်းသောအဲ့တော့တခါတည်းနဲ့တန်းရတယ်ပေါ့တခါတည်းစာကြက်လိုက်ပြီးဆိုရင်စာကြက်လိုက်တာနဲ့တခါတည်းနဲ့တန်းရတယ်ဆိုတာကအဲ့ဒါအဲ့ဒီစာကလွယ်ကူလို့ရိုးရှင်းလို့လို့မှတ်မယ်နော်ခန္တနာဆိုတာလွယ်ကူသောရိုးရှင်းသောခန္တနာဆိုရင်လွယ်ကူသောရိုးရှင်းသောချီကိုက်ချီကိုက်ဆိုတာကနီးတော့ချီပြီးတော့ကလိုက်ကလို့တော့ရတယ်ပေါ့ကိုဘေးနားမှာရှိနေလို့ကိုဘေးနားကက်ရဲ့လူကိုဘေးနားမှာနေရှိနေလို့ချီပြီးတော့ကလို့တော့ရတယ်လို့မှတ်မယ်ချီပြီးတော့ကလို့ရတယ်ချီကိုက်ဆိုတာကနီးတော့လို့မှတ်တာเนาะတခါတည်းနဲ့တန်းရတယ်ဆိုတာကလွယ်ကူလို့ရိုးရှင်းလို့ချီပြီးတော့ကလိုက်တယ်ချီပြီးတော့ဒါမှမဟုတ်လို့ရှင်ချီဖို့အတွက်ကောက်ယူလိုက်တယ်ပေါ့ချီဖို့အတွက်ကောက်ယူလိုက်တယ်ကိုအနီးနားမှာရှိရခလေးလေးကိုလို့မှတ်လိုက်မယ်ချီချင်းလို့ခလေးလေးဆိုချစ်လို့ဆိုချီဖို့အတွက်ကောက်ယူလိုက်တယ်အဲ့ဒါဘာဖြစ်လို့လဲဆိုရင်အနီးနားမှာရှိလို့အနီးနားမှာရှိရခလေးလေးကိုလို့မှတ်မယ်ချီကိုက်ဆိုတာနီးတော့တိုးအိုးဤတိုးအိုးဤဆိုလို့ရှိရင်နဲ့ဝေးတော့တိုးအိုးဤကဝေးတော့စိတ်တူလာတယ်အိုးတဲ့လူတွေကစိတ်တူလာတယ်ဘာဖြစ်လို့လဲဆိုရင်သူတို့ကအဝေးကြီးတွေလမ်းလျှောက်ရလို့လို့မှတ်မယ်သူတို့တဖြည်းဖြည်းနဲ့ပေါ့နော်လူငယ်တွေနဲ့အတူတူလမ်းလျှောက်နေရနေပြီးတော့စိတ်တူလာတယ်ဘာဖြစ်လို့လဲဆိုရင်သူတို့ကအိုတဲ့လူတွေမဟုတ်လို့သူကလမ်းမလျှောက်နိုင်တော့ဝေးတော့ပေါ့နော်
ใส่ดูแลเลยโอเดลูเรียบาเปลือยส่วนเอาไว้อยู่ชาวลูลุมาเมตโตโอ้ยโซลูชันไว้ดอกแต่ขาเรนเนตันยาเลยสุรากาคันเดน่าลูกูดอกยูชินดอกชิกาอีส่วนชิบูดักคลิลิโอคาอยู่ไลเดนินินานามาชีเดคลิลิบอชิกาอีส่วนนี่ดอกโตโอ้ยโซลูชันโตใส่ดูแลเลยบาเปลือยโอเดลูเรียกาใส่ดูแลเลยเอ้ยเว่ยเว่ยเดชาวลูบอกน้องโตโอ้ยสุรากาไว้ดอกไฮไอไฮไอส่วนกาเมียนดอกซอดอกเลยไฮไอฮ้อยฮ้อยฮายาอีฮายาอีสุรากะมีนอสโซโดเนาะฮายาอีโซลูชันมีนอสโซโดเลยอะรอฉนองนี้ก็ฮาปิรอย่าได้เฉิงนี้บ่เนาะย่าได้เฉิงนี้มาลู่ไปอลุโลโพเลยเมียนๆซ้อๆถ่าเลยบ่เนาะเมียนๆไอ้ห่าถ่าเลยลูกมาเมอุมาบ่กูเยอลุเฉิงกกูเอาลูกเชียงอ่ะขวัญนายท่าบ่ารอไอ้ที่ขวัญนายเอาลูกเชียงมาตายไงมากูว่าจะช้าบ่เนาะไอ้มุกไอ้สาเรือบ่ารอไอ้ลูกมีลูกเชียงน้ำมือลูกฉันเอาลูกห้าปีรอย่าทำแม่เชียงลีมาเอาลูกลูกพ่อจะจ่ายเมียนเมียนท่าเร่ซ้อๆท่าเร่ลูกแม่แม่หายาอีสุ่ยเมียนดอซ้อดอหายาอีสุราเมียนดอซ้อดอแค่เดินน่ะแต่ขาเรนเดินยาเร่สุรากาลูกกูต่อยูชินดอชิกาอีสุ่ยชีวิตเราเกาหลีด่ากันนี่น่ะคลีลีลูกแม่แม่ชิกาอีสุ่ยนี่ดอโตอีสุรากาสิดูแลเร่โอเรลูเรกาโตอีกาเวดอหายาอีสุลูชินเมียนดอซ้อดอโอซุยโอซุยโอบิโรโอเรลูเรโรบิเอซูเรลูเรโรสว่าเนเรนเนเรนเอาใจลูกแม่แม่โอซุยส่วนโอเรลูเรซูเรลูเรกาเนเรนเอาใจโอเรโซลูชันเลยได้ยินมาตัวไหนลูกเนเรบอซูเรลูเรโซลูชันเลยละซูว่าต้องซูเนโรด้วยจ้าเอาใจลูกแม่แม่โอซุยส่วนเนโดนเอาใจดอโอซุยส่วนเนโดนเอาใจดอโอยโอยสุรากามีอาดอเรโอโอลูเรมีอาอีเวสูบิโรเปียวใจเลยโอ้โอ้ลูเรมีอะไรไปลุมแม่เนาะโอ้โอ้ยโซลูชันมีอะไรโอ้ยสุรากามีอะไรฮิตโตสุรากาลูเลยฮิตโตสุราลูอะไรลูเรมีอะไรลูเปียวใจฮิตโตกาโอ้ยลูตัวเนี่ยฮิตโตกาโอ้ยฮิตโตกาโอ้ยมีอะไรสุรากาลูบาลูเปียวใจนะลูทุบิจนะมุลูทีนี้มาข้าวตรงท้ายเนาะเชียนาวทุบิจนะมุลูข้าวตรงท้ายละฮิตโตกาโอ้ยส่วนลูมีอะไรสุขุนายสุขุนายสุรากาเนโดเลยสุขุนายาเนโดสูเนเรอคูเวสูเรนสูเรนเนียส่วนบายบิบบอลูเรียติสิเดเนียมาเวนิจนาลิสูเนเรอคูเวเนียไรมาสูเนโลชินไอเนียมาลูเนเรลูแม่เมสุขุนายโซโลชินเนโดสูปูเรเนียไรโซโลชินมันเนจิงลิสูปูเรเนียไรส่วนลูเรียมันเนจิงลูเนเนเวชิเอลูแม่เมอุมาบอกยังไงแบบเดียวส่วนสูบวิโรเลยโหถ้าคนที่ไปเชียร์เลยอารมณ์ความมีส่วนลูเน่เลยลูกแม่แม่ลูเตยเป็นมันยาวเลยสุขุนายส่วนเน่ดอลูเน่ดอลูเปียวเจนฮิโตกาสุขุนายฮิโตกาสุขุนายสุรากาลูเน่ดอเลยปีโลเชนอัตตาคายสุรากาหนุ่ยดอหนุ่ยทวีดออัตตาคายส่วนหนุ่ยดอหนุ่ยทวีดอตัวเป็นลมอยู่เลยส่วนอัตตาคายสุรากาหนุ่ยดอหนุ่ยทวีดอเลยอัตตาคายสุรากาอัตตาคายส่วนอัตตาเนคลิลีอานุนุทุรีเนจูจูเรลุมาอัตตาเนบโนอัตตาเนยูยูอีบโนคลิลีอาบลูลาลาหนุยนุนุทุรีเนจูจูเรลุมาเมอัตตาคายสุรากาหนุยโดหนุยทวีโดอัตตาคายส่วนหนุยโดหนุยทวีโดตัวลมอยู่เลยทำไมนี่บาร์เฮนี่บโนที่ตัวทำไมเนี่ยเห็นเนื้อทุเรียนขามาเลยตรงเนี่ยเนื้อทุเรียนเนี่ยจริงๆนานาชีเดสุเรียนขามีมาเลยตรงเนาะอัตตาคายโซลูชันเนื้อดอเนื้อทุเรียนเนื้อดอทำไมเนี่ยเห็นเนื้อเรียนขามาเลยตรงเนี่ยเนื้อทุเรียนเนี่ยจูดูเรือไอ้ขามาเลยตรงเนี่ยอัตตาคายส์ว่าเนื้อดอเนื้อทุเรียนสูสูชีสูสูชีสุรากาเอมยาดอเลยสูสูชีสุรากาเอมยาดอเยรีบาลีเอมยาลาลูสูสูชีส่วนเอมยาดออามาซูชิสุรากาเอ็มยาโดซูชิเรโกเอเรเนียมาทายเลยซูชิโรบารุงาริบารีโซลูชันชิกาติดาร์บารุเอเรเนียมาทายลูกแม่เมซูซูชิส่วนเอ็มยาโดอามาอิอามาอิอาโชเรอาซาซาริใจเดลูกแม่เมอามาอิส่วนโชโดอามาอิส่วนโชโดคาราอิสุรากาซาโดเรคาราอิเลพยาลองคาเรซาลองอาจิโลเลพยาลองคายาเดลูกแม่เมคาราอิสุรากาซาโดเรโอโมอิโอโมอิโซลูชันลีโดอุโมยสโลชินลีโดอ่ะอุโมยังลีราเบอุโมอุโมยังลีราเบอุโมยสุรากาลีโดลีเดสุรากาอุมาบอนอ่ะฮินีบารีลีราอุเบราโมบูมาไอยาวุทุรีลีราอุตงนาเนาะอุโมยสุรากาไอยาวุทุรีลีราอุตงนาอุโมยส่วนอุโมอุโมถ้ายังลีราเบเดลัยเดชัยมาลีเดขามาอุโมยลุตงเนอุโมยสุรากาลีโด
ปีโลชินคารุยคารุยโซโลชินคารุรองยาเลยบับเบิลโซกายมิรออุมาไซเบอร์คลีนส่วนนี้คาคาลุยาเลยแล้วก็นี่กายมิคาลุยาเลยบับเบิลโซปอปอลีเว่หมดเลยจอกตองอยู่คาลุไม่เอาเลยเออดิคาลุยาเลยสรว่าก็ปอลุลุแม่แม้คารุยส่วนปอดอคารุยก็ปอดออีสรว่าก็ชื่อมาจะคายจะปูไปได้เนาะอีเลเนี่ยซาลุกาวเนี่ยลุมาตระอีสรว่ากาวดอบ่เนาะအဲ့တော့ကော်ဖီကကောင်းတယ်လို့ပြောကြလို့ရှင်ခိုဟီကအီးပေါ့နော်ခိုဟီကအီးဆိုလို့ရှင်ကော်ဖီကကောင်းတော့လို့ပြောတာပြီးလို့ရှင်အဲ့ဒါဆိုရင်ဒီဘွားရပြီနော်ခန်တန်နာဆိုတာတခါတည်းနဲ့တန်းရတယ်ဆိုတာလွယ်ကူလို့ရိုးရှင်လို့ခြိကိုက်ခြိပြီးတော့ကောက်ယူလိုက်တယ်အနီနာကလေးလေးကိုခြိကိုက်ဆိုတာနီးတော့တိုးဤတိုးလာတဲ့စိတ်တွေတိုးလာတဲ့ဝေးတဲ့နေရာတွေရှောက်ရလို့တိုးဤဆိုတာဝေးတော့ဟာယာဤဆိုတာကစောစောကျွန်တော်တို့ဟာပြီးတော့ရသမျှအချိန်လေးလူပြီးတော့အလိုလိုပို့စောစောထားတယ်မြင်မြင်ထားတယ်လို့မှတ်မယ်ဟာယာဤဆိုတာမြန်တော့စောတော့အိုးရဲလူတွေနဲ့ဆိုးရဲလူတွေကနှေးတယ်နောက်ကြရလို့မှတ်မယ်။အိုးဆိုးကြီးကနှေးတော့နောက်ကြတော့အိုးကြီးအိုးအိုးလူတွေအများကြီးပဲလို့မှတ်ထားတယ်။အိုးကြီးဆိုရင်များတော့ဟိတိုကအိုးကြီးဆိုရင်လူများတော့စုခုနာကြီးဆိုရင်ဆူရဲစုပူတောင်းရနေတဲ့နေရာဆိုရင်အခုလူတွေနဲနေရလို့မှတ်မယ်။စုခုနာကြီးဆိုတာကနေတော့လူတွေနဲတယ်ဆိုရင်ဟိတိုကစုခုနာကြီးဆိုရင်လူနေတော့အတတခါကြီးဆိုတာကအတတနဲ့ကလေးမလေးကနွေထွေးနဲ့ကြိုးဆိုးရဲလို့မှတ်မယ်။အတတခါကြီးဆိုရင်နွေတော့နွေထွေးတော့စူးစူးရှိဆူရှိရေထည့်ထားတာကအေးအေးတဲ့နေရာမှာထည့်ထားရလို့မှတ်မယ်ဆူဆူရှိဆိုရင်အေးမြတော့အမအီးဆိုတာအမအီးကအချိုကြိုက်တယ်လို့မှတ်မယ်အမအီးဆိုရင်ချိုတော့ခါရအီးဆိုရင်ခါလက်ဖျားတော်ခါရတယ်ဆက်လို့လို့မှတ်မယ်ခါရအီးဆိုတာဆက်တော့အိုမိုအရန်လေးတာပဲလို့မှတ်မယ်အိုမိုအီးဆိုတာကလေးတော့အရာဝတ္ထုပစ္စည်းတွေလေးတာကိုသုံးတာပြီးရင်ခါရူအီးဆိုတာကပေါ်တော့ခါလို့တော်ရတယ်ဆိုတာကပေါ်လို့ပေါ့နော်အရာဝတ္ထုတွေပေါ်တဲ့အခါမှာသုံးတာနော်အရာဝတ္ထုတွေပေါ့တဲ့အခါမှာသုံးတာပြီးတော့အီးဆိုတာအီးလေးနဲ့ကောင်းတယ်လို့မှတ်ထားတာအီးဆိုတာကောင်းတော့ရော့အီးဆိုတာလည်းကောင်းတော့နော်ခိုဟီကအီးဆိုရင်ကော်ဖီကကောင်းတော့ပေါ့နော်အဲ့ဆိုဒီအပေါ်ပိုင်းရသွားရင်နော် kisses kisses ဆိုတာကတဲ့ရာသီဥတုတဲ့ kisses ဆိုရင်ရာသီဥတု kisses kisses ဆိုရင်ရာသီဥတု haru ဒီဒီအောက်ကလေးခုကတော့အစင်လိုက်လေးကြက်ထားပါမယ်ဟာရုဆိုတာຫນွေဥဂျပန်နိုင်ငံမှာရာသီဥတု၄မျိုးရှိရယ်ပေါ့နော်ຫນွေဥရယ်ຫນွေရယ်ဆောင်းဥရယ်ဆောင်းရယ်ဆိုပြီး၄ခုရှိတယ်အဲ့တော့ဒီဘက်ကဟာလေးကိုအစင်လိုက်ကြထားမယ်ຫນွေဥຫນွေဆောင်းဥဆောင်းပေါ့နော်ຫນွေဥကဟာရုຫນွေဆိုရင်နတ်စ်အာဆောင်းဥဆိုရင်အာခီဆောင်းဆိုလို့ရှိရင်ဖူယူပေါ့နော်အဲ့တော့ဟာရုရယ်နတ်စ်ရယ်အာခီရယ်ဖူယူရယ်ຫນွေဥຫນွေဆောင်းဥဆောင်းဆိုပြီးမှတ်ထားမယ်ຫນွေဥဆိုတာဟာရုຫນွေဆိုလို့ရှိရင်နတ်စ်အာဆောင်းဥဆိုရင်အာခီဆောင်းဆိုရင်ဖူယူပေါ့နော်ဟာရုရဲ့နာဆိုရဲ့အာခိရဲ့ဖူယူရဲ့ຫນွေဦးຫນွေဆောင်းဆောင်းဆိုပြီးမှတ်ထားမယ်နော်ဟုတ်ခိဆက်ဆိုတာကရာသီဥတုရာသီဥတုက၄မျိုးရှိတယ်ຫນွေဦးຫນွေဆောင်းဆောင်းဟာရုနာဆိုအာခိဖူယူဆိုပြီးမှတ်ထားမယ်နော်ຫາရုနာဆိုအာခိဖူယူဆိုပြီးမှတ်ထားပါမယ်ຫນွေဦးຫນွေဆောင်းဆောင်းအဲ့တော့ဒါလေးလည်းရသွားပါပြီပြီးတော့နောက်တစ်ခုကတန်ခိတန်ခိဆိုတာကမိုးလေဝသတဲ့တန်ခိဆိုတာကမိုးလေဝသအဲ့တော့ဒန်ခီဆိုတာကလျှက်စစ်နော်ဒန်ခီဆိုရင်လျှက်စစ်ဒါတော့မတင်ရသေးဘူးထင်တယ်တန်ခီတန်ခီဆိုတာကမိုးလေဝသတဲ့တန်ခီဆိုတာကမိုးလေဝသတန်ခီဆိုတာကမိုးလေဝသအာမိုးလေဝသတွေကောင်းလို့တန်လေးထိုးပြီးတော့ဒီပေါ့နော်အဝတ်ကလေးတွေလှမ်းထားတယ်ပေါ့နော်အာမိုးလေဝသတွေတာယာလို့တခိခိနေတော့မှပဲရီးပြီးပျော်ရွှင်နေတယ်လို့မှတ်ထားမယ်နော်တန်လေးထိုးပြီးတော့ဒီဟာအဝတ်စားတွေလှမ်းလို့ရတယ်ပေါ့နော်အဲကြောင့်မလို့တခိခိနဲ့ရင်းနေတယ်အဲ့ဒါဘာဖြစ်လို့လဲဆိုမိုးလေဝသတွေတာယာလို့လို့မှတ်မယ်တန်ခိဆိုတာကမိုးလေဝသတန်ခိဆိုလို့ရှိရင်မိုးလေဝသအမေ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 ဆိုတာကမိုးမိုးရွာတော့တဲ့အမေအမေအဲဒီအားလုံးဒီပေါ့နော်ကောင်းငင်ကြီးအားလုံးကမဲပြီးတော့မှဒီမဲပြီးတော့မှမိုးတွေရွာချတာမလားအမေဆိုလို့ရှိရင်မိုးမိုးရွာတော့တဲ့အမေဆိုလို့ရှိရင်မိုးမိုးရွာတော့ယူခိယူခိဆိုပြီးဇလန်းနေတယ်မှာတော့ရှိရလေယူခိဆိုတာကနှင်းနှင်းကြတော့ယူခိဆိုတာကနှင်းနှင်းကြတော့เนาะခုမိုရိခုမိုရိအခုမိုးတွေအုံနေတယ်လို့မှတ်ထားမယ်เนาะခုမိုရိဆိုတာကမိုးအုံတော့တိမ်ထူတော့ခုမိုရိဆိုလို့ရှိရင်မိုးအုံတော့တိမ်ထူတော့เนาะခုမိုရိဆိုရင်မိုးအုံတော့တိမ်ထူတော့တန်ခိတန်လေးထိုးပြီးတော့တခိခိနဲ့တန်လေးထိုးပြီးတော့အဝတ်စားတွေလှမ်းလို့ရတယ်အဲ့ဒါကြောင့်မလို့တခိခိနဲ့ရင်းနေရဘာဖြစ်လို့လဲဆိုရင်မိုးလေဝသတာယာလို့လို့မှတ်မယ်တန်ခိဆိုတာကမိုးလေဝသအမေဆိုလို့ရှိရင်အာကောင်းငင်တခုလုံးမဲပြီးတော့မိုးတွေရွာနေရလို့မှတ်မယ်အမေဆိုတာကမိုးရွာတော့ယူခိဆိုတာကဘာလဲဆိုရင်ယူခိဆိုတာကနှင်းနှင်းကြတော့တဲ့ခုမိုရိဆိုလို့ရှိရင်ခုမိုရီဆိုတာကအခုမိုးရီအောင်နေရလို့မှတ်ထားမယ်နော်မိုးအောင်တော့ခုမိုရီဆိုလို့ရှင်မိုးအောင်တော့တိမ်ထူတော့ဟိုတယ်ရူဆိုတာကဟိုတယ်ရူဆိုတာကအင်္ဂလိပ်လိုဟိုတယ်ရနေလာတာနော်
hotel solution hotel kuku kuku sura ga lesai leyin kwe ne kuku solution lesai leyin kwe no kuku sura ga lesai leyin kwe pi lo shin umi umi sura lu wa pin le ma ni de lo ma me umi umi sura ga pin le de umi sura ga pin le no umi sura ga pin le pi lo shin naw de khu wa sekai sekai sura ga kaba de a lo se kaba lo mat tha lai no sekai sura ga kaba sekai so yin kaba pi lo shin party sura ga party ko byo da english lo party ya ni la da no english lo party ya ni la da party so lo shin party ko byo da party bwa chin ma de lo byo chin lo shin party ko shi ma sura ga party bwa chin ba da de pi lo naw de khu wa ja raw omasuri sura ga pwae daw ko byo da a raw pwae daw byo da di shi ya o so de saka long ni ga di yin chin ne the thong de kha ma thong da no the le ya de ma the le ya de bo no a raw omasuri sura ga pwae daw ko byo da de a raw hma ma pi raw bo no ri ဖနက်ဒီပါလေးမှာပြီးစွမိတာပွဲတော်မှာလို့မှတ်ထားလိုက်နော်မတ်စရီဆိုရင်ပွဲတော်လို့မှတ်ထားမယ်နောက်တစ်ခုကကြတော့စုခိယခိဆိုတာကအမဲသားတွေအသီးအွက်တွေနဲ့ချက်တဲ့ဟင်းတစ်မျိုးပြောတာသူတို့ဘက်ကနော်စုခိယခိဆိုတာကအမဲသားတွေအသီးအွက်တွေနဲ့ချက်တဲ့ဟင်းရည်တစ်မျိုးပြောတာစုခိယခိပေါ့နော်အဲ့တော့ခိဆက်စုဆိုရင်ယာတိဥရုယာတိဥရုက၄မျိုးရှိရယ်နော်ຫນွေဥຫນွေဆောင်းဆောင်းဟာရုရဲ့နတ်စရဲ့အခိရဲ့ဖူးရဲ့ဆိုပြီး၄ခုရှိရယ်နောက်တစ်ခုကြတော့တန်ခိဆိုတာကတန်လေးထုတ်ပြီးအဝတ်တွေလှမ်းလို့ရတာကမုလိဝတ္တတာယာလို့နော်တန်ခိဆိုတာကမုလိဝတ္တအမယ်ဆိုရင်ကောင်းငင်တစ်ခုလုံးအားလုံးမဲပြီးတော့မှမိုးရွာချတယ်လို့မှတ်မယ်အမယ်ဆိုတာကမိုးရွာတော့ယုခိဆိုတာကနှင်းနှင်းကြတော့နော်ခုမိုရိဆိုရင်အခုမိုးတွေအုံနေတယ်လို့မှတ်ထားမယ်နော်ခုမိုရိဆိုတာကမိုးအုံတော့တိမ်ထူတော့ဟိုတဲရုဆိုတာကအင်္ဂလိပ်လိုဟိုတယ်ကနေလာတာနော်ဟိုတဲရုဆိုရင်ဟိုတယ်ကိုပြောတာခုခိုးဆိုတာကလေစိတ်တဲ့လေရင်ကွင်းကိုပြောတာပြီးတော့ဥမိဆိုတဲ့လူကပင်လယ်မှာနေတယ်လို့မှတ်မယ်နော်ဥမိဆိုတာကပင်လယ်နောက်တစ်ခုကျတော့ဆယ်ကိုက်ဆိုတာကဆယ်ကဘာလို့မှတ်ထားလိုက်နော်ဆယ်ကိုက်ဆိုတာကကဘာကိုပြောတာပါတီဆိုတာကပါတီအင်္ဂလိပ်လိုပါတီရနေလာတာပါတီဘွဲ့ကျင်းမာတယ်ဆိုရင်ပါတီကိုရှိမဲ့ဆိုပြီးသုံးတယ်နောက်တစ်ခုကအိုမဆူရီဖနက်ဒီပါရီမှတ်မှတ်ပြီးစွမိတာပွဲတော်မှာလို့မှတ်ထားလိုက်နော်အိုမဆူရီဆိုရင်ပွဲတော်ကိုပြောတာစုခိယခိဆိုတာကအမဲသားဟင်းဟိဝတ်တွေနဲ့ချက်တဲ့ဟင်းတစ်မျိုးကိုပြောတာပါနော်အဲ့ဆိုတော့ဒီဘက်ကရသွားပြီပေါ့နော်နောက်တစ်ခုကဆာရှိမိဆိုတာကတဲ့ငါးစိမ့်အလွားတဲ့ဒီဆာရှိမိလေးဟောပါလေဂျပန်အစားစာတွေမှာဆိုလို့ရှိရင်ပါတယ်လေဒီထမင်းလေးပေါ်မှာတင်ထားတဲ့ငါးအစိမ့်လေးပေါ့နော်ထမင်းပေါ်မှာတင်ထားတဲ့ငါးအစိမ့်လေးကိုဆာရှိမိလို့ခေါ်တယ်ဆာရှိမိဆိုတော့ဆာရှိမိဆိုတာကဆာရှိမိလို့ခေါ်တဲ့ငါးစိမ့်ဟောလေးပါတဲ့ပြီးတော့အိုဆူရှိဆိုတာလည်းသိမှာပါနော်ဆာရှိမိဆိုတာလည်းသူတို့အစားစာတွေပဲဒီထမင်းလုံးလေးပေါ်မှာတင်ထားတဲ့ငါးအစိမ့်လွားလေးကိုဆာရှိမိလို့ခေါ်တယ်နောက်တစ်ခုကြတော့ ဆူရှိဆိုတာလည်းဆူရှိကိုပြောတာနော်ဆူရှိဆိုတာရှာလကာရေနဲ့စီမံထားတဲ့ထမင်းစုံပေါ်မှာရှိတဲ့ငါးစိမ့်လွားကိုပဲပြောတာတမ်ပူရာဆိုတာကတော့တမ်ပူရာအကျော်တွေကိုပြောတာပါဒီဘယ်လိုမျိုးလဲဆိုတော့ကြက်သားတို့ပြီးလို့ရှိရင်ပဇွန်တို့အဲ့လိုဟာမျိုးပေါင်မုံလေးအမှုန်နေနေလေးရောပြီးကြော်ထားတဲ့ဟာလေးအဲ့ဒါတမ်ပူရာကြော်နော်တမ်ပူရာဆိုတာကပင်လယ်စာအသီးအွက်တွေကိုမုန်းနှင်းနဲ့ရောပြီးကြော်ထားတဲ့အကြော်ကိုပြောတာရဲ့ပြီးတော့ဘူတာနိခုဆိုတာကဝက်သားကိုပြောတာနိခုဆိုတာကနီးလာရင်အခုစားလို့ရတာကအသားဆိုပြီးကြက်ပေးခဲ့တယ်လေနိခုဆိုတာကအသားကိုပြောတာအဲ့တော့ဘူတာနိခုဆိုတာကဝက်သားတဲ့တိုရိနိခုဆိုရင်ကြက်သားတဲ့တိုရိနိခုကကြက်သားဂယူနိခုဆိုရင်အမဲသားတဲ့သာနိခုဆိုတာအသားလေဂယူနိယုဆိုတာကနွားနို့ကိုပြောတာအဲ့ဒီမှာရှိတဲ့ဂယူကနွားပေါ့နော်နွားအသားဆိုတော့အမဲသားကိုပြောတာဂယူနိခုဆိုတော့အမဲသားလီမွန်အင်္ဂလိပ်လိုလီမွန်နေလာတာနော်အဲ့ဒါကိုကြတော့လဲမွန်လို့ထွက်တယ်လဲမွန်ဆိုတာကတန်မီယိုလီမွန်ပြောတာတဲ့အီခဲပါနာဆိုတာကအီခဲပါနာပဲပေါ့နော်ဂျပန်ရိုးရာပန်းအလှကိုပြောတာတဲ့ပန်းအလှပြင်တယ်လို့ပြောချင်လို့ရှိရင်အီခဲပါနာကိုရှိမဲ့ဆိုတာကပန်းအလှပြင်တာအီခဲပါနာကိုရှိမဲ့ဆိုရင်ပန်းအလှပြင်တာပြီးတော့မိုမီချီဆိုတာကမိုမီချီရွက်ကလေးတွေလေဟောဗါလဲ Facebook မှာတွေ့ဦးမှာပါမိုမီချီရွက်ကလေးတွေထမောင်ရွက်ကလေးနေတော့တွေ့ရလေအဲ့ဒီမိုမီချီရွက်ကလေးတွေပေါ့နော်မိုမီချီလို့ခေါ်တယ်မိုမီချီမေဘယ်ရွက်တွေကိုပြောတာဒိုချီရာဆိုတာခိုချီရာတို့ဆိုချီရာတို့ပေါ့နော်အဲ့ဒီဟာရဲ့ဒိုချီရာပေါ့နော်ဒိုချီရာဆိုတာကဘဲတစ်ခုလဲတဲ့ဥမာနှစ်ခုလေးကရွေးခိုင်းနေပေါ့
อ่ะนักคุเรียนในบีรอเบิดคุเรียนลงไม่เจอโลชินมันนักคุเรียนเบิดคุอยู่มาเลยบ่เบิดคุใจเลยบ่เนาะไอ้ลูกเบิดคุเรียนลงไม่เจอโดชิราเนี่ยมีเลยโดชิราสุรากันนักคุเรียนนี่ตะคุอยู่ยังเลยขามีมาตรงนะโดชิราโมโดชิราโมสุรากันนักคุจะลงบ่เนาะเบียร์พี่พี่เอเซนบีเลยโดชิราโมนักคุจะลงลูกเบียร์จีนนักคุจะลงลูกเบียร์พี่พี่ลูกเบียร์จีนโดชิราโมสุบีตรงเนี่ยนักคุว่าจะรออีกทีเป็นอีกทีสุรากันอีกทีสุรากันอิชิบันဆိုလို့ရှင်ဒါကဆုံးဆိုတဲ့အတိတ်ပဲอิชิบันဆိုရင်ပထမလို့လည်းသုံးတယ်ပြီးလို့ရှင်အကြိုက်ဆုံးပေါ့နော်อิชิบันဆိုလို့ရှင်ပထမလို့လည်းသုံးတယ်အကြိုက်ဆုံးပေါ့နော်ဆုံးအနေနဲ့လည်းသုံးတယ်နောက်တစ်ခုကဇုတိုဇုတိုဆိုတာကအပြတ်အသတ်တိတိတသာတဲ့ဇုတိုဆိုတာကဇုတိုဆိုရင်အပြတ်အသတ်တိတိတသာဇုတိုဇုတိုဆိုတာကအပြတ်အသတ်ဥမာပေါ့ထောက်လျှောက်ဆိုတဲ့အတိတ်ပဲကွာတောက်လျှောက်စူးစမ်းမယ်ပေါ့ဇွတ်တိုဘန်ခေါ်ရှိမတ်တို့ပါတော့အဲ့လိုမျိုးလေဩဇွတ်တိုဆိုတာအပြည့်အသက်တိတိတသာတဲ့ဟာဂျီမဲတဲ့ဟာဂျီမဲတဲ့ဆိုတာကပထမအဦးဆုံးငါဒါကိုပထမအဦးဆုံးစားဘူးတာအပေါ့ဟာဂျီမဲတဲ့အပထမအဦးဆုံးစားဘူးတာတို့ပထမအဦးဆုံးလို့ပြောခြင်းဟာဂျီမဲတဲ့ဆိုပြီးတုံးတယ်ဟာဂျီမဲတဲ့ဆိုတာပထမအဦးဆုံးဩဒီမီနီကြက်ကမှာတော့ဒီအထိပဲเนาะဒီရောက်ကဟာလေးတွေကကြာတော့ဒီစကားပြောမှာပါတဲ့ဟာလေးတွေပေါ့เนาะစကားပြောမှာပါလေးတွေဟာတွေကဒီကနေပြောဒီအထိပေါ့เนาะအော်ဒါလေးကတတိုင်းမဆိုတာကအိုးဘောနော်အိမ်ပြန်ရောက်လာတဲ့အချိန်မှာဒီမိသားစုဝင်တွေကိုနှုတ်ဆက်တာပေါ့ပြန်ရောက်ပါပြီလို့ပြောချင်လို့ရှင်တရာအိမ်မှာဆိုပြီးသုံးပါတယ်အဲ့တော့ဒီဟာလေးတွေကတော့တကယ်တော့ကြက်ဆီယာမလို့ဘောနော်အဲ့မဲ့နောက်ပိုင်းကြလို့ရှင်အဲဒီကာတွန်းကားလေးတွေကြီးတဲ့အခါမှာဒါလေးတွေကအမြဲတမ်းလို့လို့ပါပါတယ်နော်ကြက်ဆီယာမလို့ပါဘူးတကယ်လို့ခုချိန်မှာတော့ကြက်ထားမယ်ဆိုလို့ရှင်လည်းဟိုရာဖြစ်တာပေါ့နော်ဒီ listening မှာ listening ဘက်မှာနားထောင်တဲ့ဘက်မှာပါလာနိုင်တဲ့အတွက်ကြောင့်ကြက်ထားမယ်ဆိုလို့ရှင်လည်းမမပါဘူးတရာအိမဆိုတာကတရာအိမဆိုရင်ပြန်ရောက်ပါပြီလို့ပြောတာအဲ့တော့ဒီပြန်ရောက်ပါပြီလို့ဟိုပြန်လာတဲ့လူကနှုတ်ဆက်ပြီဆိုရင်မိသားစုဝင်တွေကပြန်လာပြီလားဆိုပြီးခရီးကြိုဆိုတဲ့အနေနဲ့ပြောချင်ကြတော့ Okarina sign ဆိုပြီးသုံးတယ် Okarina sign Okarina sign Okarina sign ဆိုပြီးသုံးတယ်ပေါ့နော်နောက်တစ်ခုကကြတော့ပွဲတော်တွေဘာတွေမှာအော်ပေါ့နော်လူတွေစီလိုက်တာနော်လို့ပြောချင်လို့ရှင်ဝါစုဂိုယီဟီတိုဒက်စနဲဆိုပြီးသုံးတယ်ဝါဟဲပေါ့နော်မြန်မာလိုဆိုရင်ဟဲလူတော်တော်စီလိုက်တာနော်အဲ့လိုပြောတာပေါ့နော်ဝါစုဂိုဟီတိုဒက်စ်နဲဝါစုဂိုဟီတိုဒက်စ်နဲအပင်မဲသွားခဲ့ပြီလို့ပြောချင်လို့ရှင်ကြတော့စုဂါရဲမိုင်စတာဆိုပြီးသုံးတယ်နော်နောက်တစ်ခုကြလဲကြတော့ဂီအွန်မာဆူရီဆိုတာကရှင်မှာကြက်ခဲ့ဖို့ပါတယ်မာဆူရီဆိုတာကပွဲတော်ကိုပြောတာဂီအွန်ပွဲတော်လို့ပြောချင်ကြတော့ဂီအွန်မာဆူရီပေါ့နော်ဂီအွန်မာဆူရီနောက်တစ်ခုကကြတော့ဒီပေါ့နော်အင်္ဂလိပ်လိုဟောင်ကောင်ဟောင်ကောင်ကိုကြတော့ဒီကကြတော့ Hongkong ဆိုပြီးထွက်တယ် Hongkong ဆိုတာကဟောင်ကောင်ပေါ့နော်စင်ကာပူကိုကြတော့သူကဘယ်လိုလဲဆိုရင်စင်ကာပူလို့ထွက်တယ်နောက်တစ်ခုကကြတော့ ABC Store ကိုကြတော့ Store ဆိုပြီးထွက်တယ် Store ABC Store လို့ပြောခြင်း ABC Store ဆိုပြီးထွက်တယ်နောက်တစ်ခုကဂျပန်ဟိုမှသူတို့ကဂျပန်ပေါ့နော်ဂျပန်တကယ်တော့ဒါလေးတွေကဒီခဏခဏနဲ့ဒီသူတို့ရဲ့စူပါမားကတ်တွေတို့ဘာတို့မှနာမည်ပေးထားတဲ့ဟာလေးတွေပေါ့နော်ဒါလေးတွေကျက်စရာမလိုပါဘူးဒီဟောင်ကောင်တို့ဟိုကွန်တို့စင်ကာပူတို့အဲ့ဒါလေးတွေကတော့ကျက်ထားပေါ့နော်ဒီဟာလေးကတော့ဒီအခန်း12ရဲ့ meaning ချပေးခဲ့တဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အားကျောင်းသူကျောင်းသားများအားလုံးအဆင်ပြေကြပါစေနော်